แต่แม่ดิฉันเนี่ยตะแกอแมตติอ่ะบาเว้ตู้เนี่ยเตะกูตะชิ้นตู้ไล่จ่ายเนี่ยกำมาลีเตียไอ้กำมาลีอ่ะแลดิกีตาร์ล็อกเนี่ยอ่ะเว้อ๋อไม่รู้เอาเปียวเนี่ยตู้เลยจิเลยนี่ฉิดด้วยกำกองแกตัวเนี่ยตู้จิๆไล่ตู้เป้งๆเตะๆเลยงะผ่องอยู่โอ้เดี๋ยวๆเนาะอะกูแลอะกูอ่ะแลบาเปียวโหลูเรียอ่ะติ๋ยมะล่ะแต่แม่ตะคู่รอดชื่อเลยตู้อ่ะปูยิ่นว่ะเลยงาปูลุว่ะเลยเนาะดาเว้ อ๋อเปียวว่ะเลยไอ้เจนโนก็เลยสตรอกเกอร์เจนโนก็เลยเราก็อํานาจอย่างอายชื่อเลยเด็กกว่าแกเราไอ้โหลอยู่ตัวไอ้โหลไอ้เจนโนก็เลยเปียวเลยอะกูไอ้ชินเลโหยกนี่เนี่ยโหเราก็ตอนนั้นมาเลยเนาะไอ้โนก็เย็นน่ะรู้ก็คอร์ปอเรทด้วยเนาะพี่แล้วดีแกนโนวิลเลียนโนดีพิวโนไอ้โหลอยู่มองนมาดิอีเวไอ้โหลดีแกนโนก็ไอ้โหลอยู่ตัวอะยังพูดไม่เลยเปลี่ยนยาเลยมวยเลยตัวไอ้มาเลยเปียวๆชื่อยกขึ้นมาเลย ကိုယုံလေးရဲ့ကျူးသားမှုပေါ့နော်ကိုယုံလေးကဒီတဲ့ချင်းကိုရေးတယ်သူ့ရဲ့တကယ်အဖြစ်ရမယ်အသေးကွယ်ဇာတ်လမ်းတဲ့ချင်းလေးပေါ့နော်အဲ့ဒါမှစနစ်ရဝင်ပြီးတော့မှကူဖြစ်ပြီးကိုကိုယ်တိုင်ခံစားသူလို့နဲ့ဆိုပြီးထားတာပါလို့နော်ခဏနာမပေးစားပါနဲ့လို့နော်အဲ့ဒါလည်းပြောပါသေးတယ်ဆိုတော့အရန်ပြောတယ်အရင်တော့ကကြတော့ဘယ်လိုကတူခိုင်းတဲ့အတိုင်းတိရစ္ဆာန်ရတာပေါ့နော်အသေးကွယ်
ံပေါ့နော်အဲ့ဒါလေးကိုပြန်မြင်အောင်တို့ပြီးတော့မှအရင်သတိရမိတယ်အရင်ကိုပေါ့ကြည်လူးမိတယ်ဘေးနာကြည့်တဲ့သူတော်မှအဲ့လိုဖြစ်တယ်ရိုက်တဲ့လူဆိုတော့ပြောမနေနဲ့တော့ပျော်တာအဲ့နေကပျော်လွန်းလို့အဲ့မိုးကြီးမိုးတုနဲ့လည်းပျော်တယ်ခဏခဏလည်းရွာခိုင်းတယ်ပေါ့နော်အရင်ပျော်ဖို့ကောင်းပါတယ်ကျေးဇူးလက်တင်ပါတယ်ကိုယုံလေးဘာပြောစင်းလို့နေရောက်တကယ်ဘဝအမှတ်တိုင်သချင်းဖြစ်တယ်ပေါ့နော်ဒီဘက်ကပေါ့နော်ဒီဘက်ကပြန်ပြီးတော့အလုပ်ထားတာပေါ့ဟုတ်ဟိုအရင် version ကတော့ကျွန်တော်လည်းအရင် version လေးကိုအရင်ကြိုက်တယ်ပရိသတ်တွေလည်းကြိုက်မှာပဲဒါပေမဲ့ဒီချိန်မှာအမှန်လေပိုကြိုက်တယ်မကြိုက်ဘူးဆိုတာတက်လေဒါတော့အဲ့လိုပေတန်းနဲ့တိုင်းရင်တော့ပိုကြိုက်တယ်မကြိုက်ဘူးဆိုတာရှိရအောင်ဒါပေမဲ့ဒီဘက်ကမှာအရင် version တိုင်းပြန်လုပ်လို့မရဘူးလေဒါကျွန်တော်တို့ကအရင်ပုံစံမျိုးလေးပြန်မှတ်မိသွားအောင်လေအဲ့ဒီစီရရင်ကျွန်တော်တို့ကအဆင်ပြေဟုတ်အဲ့ဒါ तू အတဲကွဲချင်း तू နဲ့ပဲဆိုင်မယ်အဲ့ဒါပြောလိုက်အောင်မယ်နော်ဒိုးနဲ့မဆိုင်ဘူးနော် तू တဲ့ချင်းဘယ်မကွဲပါဘူးအကောင်မလေးကလမ်းကြိုက်အဲ့တော့အဲ့လိုပေါ့ဗျအဲ့တော့ဇလန်းပေါ့ဒီတိုင်းရှောက်ပြီးတော့မောင်နှမတွေအဲ့လိုမျိုးသွားလာတယ်ပျော်ပါတယ်အဲ့လိုမျိုးကိုပြောတာဘယ်လိုမျိုးအိမ်ထဲမှာပဲနေအေးတဲ့လူထဲမှာတော့လည်းအောင်လုံးမပါဘူးဘိုင်းကောင်ကြောက်ပြီးမဟုတ်ဘူးမဟုတ်ဘူးဘိုင်းကောင်ကြောက်ပြီးတော့မဟုတ်ပါဘူးเนาะဘိုင်းမကောင်ကြောက်မပြီးလည်းမဟုတ်ဘူးအဲအဲ့လိုမျိုးပျော်နေတတ်တယ်အဲ့ဒါပါအဲ့တော့ညီကိုမောင်နှမမောင်နှမလို့ဖြစ်တော့ရမ်းဆောက်ခံရတာလေဘယ်လိုမျိုးเนาะတို့ညောင်းအဲ့လိုမျိုးဒါပေမဲ့ဒီသချင်းတွေကတကယ်အမှတ်တရပါပဲသူ့ရဲ့အသေးကွက်သချင်းသူ့လိုက်ကြိုက်တဲ့ကောင်မလေးတရားအဲ့ကောင်မလေးကလည်းဒီဂီတလောကတွေကပဲဩမလို့ဟုတ်ရောရောအလောက်ပဲတီးလိုက်တော့တော့ကြာခဲ့ပြီလောင်းလောင်းအကိုတို့မဟုတ်ဘူးအဲဟုတ်လေမဟုတ်ငါ့ပဲထင်နေလို့ဟုတ်ပါလေဘောက်တင်တော့ဟုတ်အေးပြောပြောလိုက်အောင်ဘာဆိုတော့2005ခရဲရနဲ့အခု2020အခုကျမှတေချာရှင်းပြရတာနော်ဘွာလေတနာစရာအဲ့သူလည်းကြည်လေနင်ကငါ့ကိုပဲပြောနေသူလည်းကြည်လေနင်အချစ်အတွက်ကံကောင်းခဲ့သူတို့ကနင်သူ့ကြည့်ကြည့်လိုက်သူပိမ့်ပိမ့်တေးတေးလေးငဖောင်ရိုးဟုတ်တယ်ဟုတ်တယ်နော်အခုလေအခုကလည်းဘာပြောဟိုလူတွေကသိရမလားဒါပေမဲ့တခုတော့ရှိတယ်သူကပိုရင့်သွားတယ်ငါပိုနှုတ်သွားတယ်နော်ဒါပဲဟုတ်တယ်သူပိုချောတယ်ဟမ်ပြီးတော့ငကိုတည်းကနည်းနည်းလေးအသားဖြူသွားတာပဲရှိရငါပိုချောလာတယ်နော်ဟုတ်ပါတယ်ဟုတ်ပါတယ်စားရအဲ့ဘုံနေဆိုတော့ဒီတိုင်းမှာပဲဒီတိုင်းမှာဟိုဟာပေါ့ငငယ်တုန်းကတော့
sekali macam baru lah siapa no, kau tiada nak cakap lor, mati tu ni, degil kau mati, tapi macam lembut tu ini lembut ni nai, kau tiada nak cakap le, cila cicara, macam nama ajin lo cicara, rada degil ba, asal seni lo kau ni banyak suara cakap tu kuku suai kau yang leh, seni macam ni mah tunggu siapa le, ni mah tunggu suara kau yang leh banyak tu kuku suai fokus dek biar pi dek, kau nak bayar macam tu pi dek lah ba no, dah le tu ye siwa tu long ni tu ba no, kesan esok. กูเลยกูว่าเนี่ยกูสรุปมาด้วยพี่ตาตัวเราเชื่อมินตาไรตาตีเสียสัญญาเสียพี่ตัวอะไรกูว่าจะคิดกูว่าจะคิดได้ประมาณว่าชีวิตว่าการจะเรียนเนาะอะไรอยู่ลีกว่าแล้วตัวลูกปู่ย่าเลยชีวิตจะมาเลยโอเคจะลองมองดูว่าเนี่ยกูคุยดีดูแล้วอย่างเงี้ยผมแบบนี้ไปกูช่วยด้วยเก็บของอะไรดูแลพี่เขาดูแลอาบีจ่ายเงินยังไงก็ไม่ได้มีอะไรจ่ายเชื่อใจไอ้ตัวอะไรยังชีวิตจะมาเลยจะลองมองดูว่าเนี่ยจะเชื่อได้เลยเลยดูแลมาไหมไอ้ใจเลยเงินย